နိုင်ငံတကာနိုင်ငံတည်ဆောက်ရေးကိုကျိုးပမ်းကြတဲ့အခါစုံလင်ကွဲပြားတဲ့အင်အားစုတွေကြားတူညီတဲ့ရည်မှန်းချက်နဲ့နိုင်ငံတော်နဲ့နိုင်ငံသားတိုင်းရဲ့အကျိုးစီးပွားကိုအတူတကွဆီလုံးညီညွတ်စွာပူးပေါင်းဆောင်ရွက်နိုင်မှသာအောင်မြင်မှုရရှိနိုင်မှာဖြစ်ပါတယ်။စုံလင်ကွဲပြားမှုတွေကိုတွန်းအားဖြင့်အသွင်ပြောင်းပြီးတန်တရားစိတ်တွေစိတ်ဝမ်းကွဲပြားမှုတွေကို အပြန်လာနားလေစာနာမှုစီလုံးညီညွတ်မှုအားနဲ့ကြော်လွှားကြရမှာလေဖြစ်ပါလေ။